ရှင်နာမတ္တမအနန္တနာမောတုရှိဖို့ဘုရားရှင်32ဘုရားတတော်အောင်လို့အာမေတ္တာပို့တာအမြတ်ပြည့်ချာရအောင်ဘုရားတတော်တရားကိစ္စမိဓမ္မတရားကိစ္စ
နဘုလုံးတွေကအတိုင်းတတိမထားမှုပဲနဲ့လုံးဝကြာနေတွေးနေပြောနေတဲ့သဘောတရားပါဘူးအရင်ဦးဆုံးစိတ်ကိုရှော့ရုပ်ကိုရှော့ပြီးတော့ရှင်းလာတာနောက်ဘက်ကနေလွတ်လပ်ပြေးချမ်းတဲ့စိတ်မျိုးရှိနေလို့လေခန္ဓာကိုယ်ကဒီလိုပုံစံလေးဖြစ်အောင်ထားမှလူတွေကတရားထိုင်နေတယ်လို့ထင်ကြတာအတိအမှတ်ပြုကြတာအထင်ရှိကြတာလို့နာမမာနေပြီးတော့နှလုံးသွင်းမာနေပြီးတော့ဒီအထင်ကြီးခံရအောင်ကိုယ့်ကိုယ်ကိုအထင်ကြီးစိတ်ဖြစ်အောင်အထင်နေအတွက်နဲ့မလွတ်လပ်တဲ့စိတ်နဲ့တောင်းတာချုပ်တာဟန်ထုတ်တာလွတ်တဲ့စိတ်ရဲ့ဉာဏ်ရမှုပွင့်နေတဲ့အတိညာဉာဏ်တွေကိုနားနဲ့သဘောပေါက်ခံစားရမှာဟုတ်ကိုယ်စိတ်ကိုအမှန်တိုင်းစေအမှန်တိုင်းဝေဘာမာနတုံးတာအ
ရုပ်ကိုတောင်းပန်ရမလို့စိတ်ကိုချုပ်ထားရမလို့စေရတဘောတဘာဝကိုပါမတွေးနဲ့ဆိုရင်ကိုတွေးခြင်းနဲ့မကြံနဲ့ဆိုရင်ကိုကြံခြင်းနဲ့မသိနဲ့ဆိုရင်ကိုသိခြင်းနဲ့မကြည့်နဲ့ဆိုရင်ကိုကြည့်ခြင်းနဲ့ဒီလိုတက်တယ်နေတယ်ဒီလားဒီဒီလားနေဒီမြေပင်ဟိုင်ကမထာနာဒီလာနာဒီဝါဒီမှာတတိလေးပြန်ကပ်ပြီးတော့ထွက်နေဝင်နေရရှည်မှုတို့မှုသဘောသဘာဝလေးကိုပြန်ဆောင်ခြင်းရှည်အောင်လည်းမလုပ်နဲ့တူအောင်လည်းမလုပ်နဲ့သူစဘာဝအတိုင်းဖြစ်နေတာမျိုးပဲဆက်ရှင်နဲ့ရှင်ဆောင်ရှင်ဒီအခြေခံအဖြစ်အရောထားနေလို့ဒီကိုဆောင်ရှင်တကယ်ခံနေရတယ်ဘာလို့လဲဆိုရင်တသမာထမြဲနေတဲ့သဘောမဟုတ်တဲ့အရှိအတူပြောင်းလဲသွားတဲ့သဘောမျိုးသူ့လိုမျိုးညာမြင我的名字啊心脏难以养活的那个看到我也都爱着的我的妈妈一样他看他看他都喜欢他吸的他看他看他都喜欢他读的谁的妈谁的妈这样的对你这样的心灵他都喜欢他不满的ဒီအကြံကြီးစိတ်ညစ်စိတ်ပူစိတ်ရှုပ်ရှားတာအားလုံးဆိုတာနဲ့အတ္တရှင်ကိုမဝါတော့တာမျိုးအတ္တရှင်ကိုမြင်လာတာမျိုးကြမ်းတမ်းလာတာမျိုးမောလာတာမျိုးဖြစ်လာတယ်အဲ့ဒါကိုတည်ထားမိဆိုရမယ်အတ္တရှင်ကိုမပြောင်းပါလေဆိုတာနဲ့ပြန်ပြီးတော့စမ်းစစ်ကြည့်တာစိတ်မှာပါလေဒီလိုရုပ်ကတော့ဘယ်လိုအခြေအနေမျိုးဖြစ်နေလဲစိတ်ရဲ့အဆွဲရုပ်ရဲ့အဆွဲစိတ်ကတင်လာတာ၊ယုတ်ကတင်လာတာတစ်ခုခုကိုသိလိုက်ရတယ်၊သိလိုက်ရပြီဆိုတာ ਨੇ ချက်ချင်းလျှော့ပြနေအောင်စွန့်ပြနေအောင်ရပ်ပြနေအောင်လေ့ကျင့်တာ ਨੇ
ုံစံတစ်ခုနဲ့ပုံသွားကိုကျူးလာတာမဟုတ်ဘူးခန္ဓာတဘာဝဖြစ်စဉ်အမှန်ကိုသိဖို့ဒီနာမည်စောင့်ကြည့်တဲ့ခန္ဓာစေတ္တာတည်ရင်းများအောင်လို့အတွေ့အရာတွေများနေတယ်တွေ့ရတွေ့ရမှာလေလိုက်ပြီးတော့မတိနာနာအောင်ပြည့်စုံစိတ်တွေကများများဆက်ဆံများများကြောက်ကြနေဖြစ်နေတယ်ဆိုရင်ခဏနာမျိုးလို့ပြောရဲခဏတင်ချာရေးတော့တယ်လို့ပြောလဲတော့ရတယ်ဆုံးသာလို့တည့်လို့နာမတက်နာရကထွက်ပြီးဘယ်လိုပြဆုံးသာလို့နေလို့နာမကထွက်ပြီးဘယ်လိုတော့ထွက်ပြီးဘယ်လိုဒီติดตามนี้ก็เปลี่ยนสาระได้ติดตามนี้นะที่ตรงนี้ที่เราได้เรียนรู้ส่วนนี้ได้สึกกับอนันตังผู้ยินได้มีญาณได้ตมานี้เนี่ยมีตื่นตัดลงรู้สึกแล้วกระนั้นสิมีตรัสตามในโลกเนี่ยตุตมาว่าได้
ူးတပါးနာလာတယ်အတွေ့အကြုံတွေနာလာတယ်စိတ်တည်နေသူတွေနာလာတယ်ဘယ်လိုမျိုးတွေဘယ်လိုမျိုးတွေဘယ်လိုမျိုးတော့ဘယ်လိုမျိုးတွေဘယ်လိုမျိုးနာဆိုတော့အနားစင်တွေတည်တော့ဒီလိုပါအပြည့်အစုံနဲ့ပါဘူးနောက်ပြားနောက်ပါတယ်တတိယကြံ့နေဆိုရင်တော့ခဏစဉ်ဒီတော့တောင်းဖြစ်လို့ရတယ်ဆုံးသာပြီးတော့ရှိမှပါများချစ်ပါအ
ရှင်မှုတဘောတုံးမှုတဘောလေးတွေကိုစောင့်ကြည့်အကဲခတ်လို့စိတ်ကလေးကပုံပြီးတော့ပြင်းနေလာပြီးနူးညံ့လာပြီးတိမ်မွေ့လာပြီးချီးလည်လာပြီးလို့ဆိုရတာသူတဘာဝအတိုင်းစဖြစ်လာတယ်ဒီသူတဘာဝအတိုင်းအဆုံးသတ်သွားတယ်ဒီအလဲမရှိရှိနေနေမတည်သေးဘူးလားသူကချာသိရင်ပုံပြီးတော့နူးညံ့တိမ်မွေ့ငြိမ်သာကြည်ညာလာတယ谁念端你的咖啡的礼物那时候你是谁的咖啡都不能带你的不能不能你的一样端来做都不能这些也比这个咖我们那边是没国家都没有没不知道我们是哪里ရက်ပြည့်အဆုံးသတ်ဖြစ်တာမဟုတ်ဘဲနဲ့သူတဘာဝအတိုင်းအဆုံးသတ်တာကိုစောင့်ကြည့်အောင်ဝင်နေစောင့
ุตตภาวะได้ไม่ครบแน่ๆโกก็ได้ไปแล้วดึงอยู่ล่ะส่วนง้อล่ะแท้ๆทุตตภาวะได้ตัดตัดนี้ส่วนทะพีๆเนี่ยช่วยอยู่นี่ล่ะชิมันไม่ติดหรอกนุ่ญแต่งมุ่ยนี่ตามไปเนาะเย็นตัวเดียวเลยแต่งมุ่ยนุ่ญตัวเดียวเลยผิดอะไรเนี่ยวิญญาณอารมณ์ช่องขึ้นไปเนี่ยตมารีอาก็ทุบตะละเฉยมาวิญญาณก็อาเนตัวเลยส่วนขณะนี้เนี่ยง่ายตัวง่ายตะดิลงมาเลยตะดิลงโดยง่ายตามตะดิลงโดยวิริยะอาจารย์มีสีมาปฏิปทาอเนอัตตนาสุดาวิริยะเนี่ยตมาลีเนี่ยเฉยปิยามั้ยตัตตะเนี่ยปัญญาเนี่ยเฉยปิยามั้ยဖြစ်တဲ့ဉာဏ်တည်မွေလာတယ်ဆိုရင်ဝိဉာဉ်ရဲ့အစကိုတည်လို့ဝိဉာဉ်စေအလယ်ကိုလည်းတည်လာမယ်အဆုံးတတ်သွားတာကိုလည်းတည်လာမယ်ဝိဉာဉ်အဆုံးတတ်လို့ထွက်နေပြန်ပြီးတော့တွန်းထွက်သွားတဲ့အစကိုလည်းတည်မယ်ထွက်နေစေကာလNamen.
ဒီတတ်တာပေါ်လာတာဆိုရင်တရားရှင်မှတ်ချက်